အဲ့တော့ဒီတစ်ခါကျွန်တော်ဒီ lab မှာကျတော့မလုပ်မယ်ဆို AP ဒီ install လုပ်မယ်ပေါ့နော်အဲ့တော့ AP ကကျွန်တော်တို့ကအဲ AP install လုပ်မယ်ဆိုရင်ကျွန်တော်တို့ကဒီ code switch မှာလည်းဖြစ်နိုင်တယ် access switch တွေမှာလည်းဖြစ်နိုင်တယ်အဓိက AP install လုပ်မဲ့ပို့ကိုကျွန်တော်တို့ကမလုပ်အောင်လဲဆိုရင် trimode on ပေးထားရမယ်နော်အဲ့တော့ switch တွေက switch ရဲ့ပို့တွေကနှစ်ခုဖြစ်နိုင်တယ် trimode နဲ့ access port access port ကကျတော့ကျွန်တော်တို့ဒီ enterprise တွေအတွက်ပေါ့နော် enterprise server တို့ computer တွေအတွက်အာ tram ကကြတော့ switch to switch သွားမယ်အဲနောက်တစ်ခါ switch ကနေ AP တွေကိုသွားပါဦး tram နဲ့ကျွန်တော်တို့သွားမယ်ပေါ့နော် tram နဲ့သွားမယ်ဘာကြောင့်လဲဆိုရင်အဲ့ရမှာတစ်ဆင့်ကျွန်တော်တို့က villain တွေကို attack ပြန်လုပ်ပါအဲ့တော့ပြောချင်တာတော့ဒီ AP တွေဒီ AP တွေကို join မဲ့ပို့တွေက tram port ဖြစ်ရမယ် tram port ဖြစ်ရမယ်အဲ့တော့ tram port ကဒီ microtech မှာလည်း tram port လုပ်လို့ရတယ် cisco မှာလည်း tram port လုပ်လို့ရတယ် hp မှာလည်း tram port လုပ်လို့ရတယ်ကြိုက်တဲ့အကုန်လုံး tram port လုပ်လို့ရတယ်နော်အဲ့တော့ VLAN ကို attack မလုပ်မချင်းကိုကျွန်တော်တို့ကဘာလုပ်ရမလဲဆိုရင် trunk port အနေနဲ့ install လုပ်ရမယ်အဲ့တော့ကျွန်တော်တို့အခုဒီကျွန်တော်အခုဆိုရင်ကျွန်တော်က DAP ပေါ့ကျွန်တော်အခုလုပ်မှာတော့ကျွန်တော်မှာတော့ unify AP တစ်ခုနဲ့ပြမှာဆိုတော့ဒီကောက် unify AP လို့သတ်မှတ်လိုက်ပေါ့နော် unify AP ရှိမယ်အဲ့ unify AP ကကျွန်တော်ရဲ့ဒီ microtech ရဲ့ port number 30မှာ PoE ကအောက်ကပါထားပြီးသားအဲ့ကျွန်တော် PoE adapter ထပ်မတုံးတော့ဘူးအဲ့တော့အဲ့ဒီ port number 30ကိုကျွန်တော်ကမလုပ်ဘူးလေဆိုရင် trunk port လေးအောင်မယ်ပြီးရင် port number 9ကိုကြာတော့ကျွန်တော်ကွန်ပျူတာမှာ trunk port နဲ့ဘာကြောင့်လဲ unify AP က the same network ဖြစ်ရမှာဆိုတော့ကျွန်တော်က9ရဲ့အဲ9ရဲ့30ရဲ့ကိုကျွန်တော် trunk port အနေနဲ့ကျွန်တော်လုပ်လိုက်မယ်လုပ်လိုက်ရင် AP ကလည်းအဲ96 network ဖြစ်မယ်ကျွန်တော်ကွန်ပျူတာကလည်း96 network ဖြစ်မယ်အဲ့တော့96 network နှစ်ခုကနေပြီးတော့ကျွန်တော်ကမလုပ်မယ်ဆိုရင် DAP ကိုကျွန်တော်က configuration လုပ်မယ်လုပ်ပြီးရင် DAP ကနေပြီးတော့ VLAN နှစ်ခုထွက်လာမယ်ပေါ့ VLAN 30ရဲ့ VLAN 17ရဲ့ဆိုပြီးတော့ကျွန်တော်က user တွေကို enterprise တွေကိုပြန်ပေးမယ် enterprise တွေကတော့ mobile နဲ့ဖြစ်ရင်ဖြစ်မယ်အဲ computer တွေလည်းဖြစ်ရင်ဖြစ်မယ်ပေါ့နော်အဲ့ဒါရင်းနဲ့ပြန်ပြီးတော့ကျွန်တော်တို့ကသုံးမယ်ပေါ့နော် mobile ဖြစ်ရင်လည်းဖြစ်မယ်ပေါ့နော်အဲ့ဒါသုံးတဲ့ခါကျရင်ကျွန်တော်တို့ကအမှမှ VLAN 30ကိုတော့ကျွန်တော်တို့က hotspot on ချင်တာလား bandwidth ကတ်တတ်ချင်တာလားအဲ့ဒါတွေကကိုယ့်ဘောင်ကိုပြန်ပြီးတော့တတ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့အဓိကပြောချင်တာတော့enterprise တွေဆိုတော့ access port နဲ့လုပ် enterprise မဟုတ်မှချင်းကျွန်တော်တို့ဘာလုပ်ရမလဲဆိုရင် trunk port အနေနဲ့ config ကလုပ်ရမယ်အခုကျွန်တော်ကဒီအခုဘယ်ကိုဝင်မလဲဆိုရင်access switch 1ကိုကျွန်တော်ဝင်မယ်ဝင်ပြီးရင် port number 9နဲ့30ကို trunk port အနေနဲ့ config ကလုပ်မယ်အဲလုပ်ပြီးရင် trunk port ကနေပြီးတော့ DHCP ချထားတဲ့အတွက်အဲ AP ကိုလည်း DHCP auto ကြမယ်အဲကျွန်တော်ရဲ့ computer ကိုလည်း DHCP auto ကြမယ်ကြာပြီဆိုရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ unify ကတော့သူ့ရဲ့ controller software ကိုတွင်မယ် software controller အဲ့တော့ controller တွေမှာလည်းကျွန်တော်တို့ကအကြမ်းများအပြင်နှစ်ခုရှိတယ် software controller နဲ့ hardware controller ကျွန်တော်တို့နည်းတယ်ဆိုရင်ကျွန်တော်တို့ hardware controller တုံးလို့ရတယ်တကယ်လို့ AP တွေများလာပြီဆိုရင် hardware controller တုံးရမယ်နော်အဲ့တော့ cisco ပဲဖြစ်ဖြစ် hp ပဲဖြစ်ဖြစ် aruba ပဲဖြစ်ဖြစ် unify ပဲဖြစ်ဖြစ် tp-link ပဲဖြစ်ဖြစ်အကုန်လုံးအတူတူပဲเนาะအဲ့တော့နောက်ပိုင်းကျတော့ cloud controller တွေလည်းရှိလာတယ်เนาะ cloud ကတော့တိုက်တဲ့နေရာနေ access လုပ်လို့ရတယ်အဲ့တော့အကုန်လုံးကဘာလုပ်လို့ရမလဲဆိုရင်ကျွန်တော်တို့ vlan ကိုတည်ပြီးတော့အဲ့ဒီ ap တွေမှာ vlan ကို untag လုပ်လို့ရတဲ့ function တွေအကုန်ပါတယ်เนาะအဲ့အခုနောက်ပိုင်း ap တွေဆိုရင်ကျွန်တော်တို့ hotspot တွေပါလာမယ်အဲ locking feature တွေပါလာမယ်ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်တို့ AP တစ်လုံးနဲ့ပြမယ်တကယ်ကျွန်တော် enterprise network မှာတော့ AP ကအလုံးအဲ10နဲ့လည်းဖြစ်နေဖြစ်နိုင်တယ်ရာလည်းဖြစ်နိုင်တယ်ဖြစ်နိုင်တယ်အဲ့ဒီ AP အကုန်ချိတ်မဲ့ပို့ပါဖြစ်ရမယ်ဆိုရင် trunk port config လောက်ထားပြရမယ်အဓိက trunk port ပေါ့နော်အခုကျွန်တော်ဘယ်ဟာကိုဆက်လုပ်မလဲဆိုရင်ကျွန်တော်trunk port ကို config လောက်ပြရမယ်အဲ့တော့ trunk port ကိုလုပ်ဖို့အတွက်ကျွန်တော် DAP ကိုစပြီးတော့ဝင်မယ်ဝင်ပြီးရင်ကျွန်တော် port number 30 POE တခါတည်းအောက်ပါပြီးရတဲ့ကျွန်တော် AP နဲ့တန်းချိတ်ထားတယ်အဲ့တော့ကိုကတကယ်လို့လုပ်တဲ့ခါကျရင် POE ကိုကျွန်တော်တို့က POE adapter နဲ့တုံးပါလား POE switch နဲ့တုံးပါလားအဲ့ပေါ်မူတည်ပြီးတော့ POE adapter ဆိုရင်တော့ adapter လေးရှုပ်မယ် POE switch ဆိုရင်တော့ကျွန်တော်တို့က data လည်းပါမယ် power လည်းပါမယ်ပေါ့နော်အခုကတော့ကျွန်တော် port number 30 POE အောက်ပါရတဲ့ power ပါသွားပြီးတော့အဲ့ power plug data ပါသွားမယ်အဲ့ကျွန်တော် computer ကို9နဲ့30ပေါ့နော်ကိုကကျွန်တော် computer ချိတ်မယ်30က AP ချိတ်မယ်ချိတ်ပြီးကျွန်တော် controller ကို install လုပ်မယ်အဲ့တော့ကျွန်တော်ဒီကွန်ပျူတာဒီ microtech ကိုဝင်မယ်အဲ့တော့ဝင်ပြီးတော့ကျွန်တော် config ကစပြီးတော့အဲ9နဲ့30ကို trunk port အနေနဲ့ configuration လုပ်မယ်ပေါ့နော်အဲ့ကျွန်တော်ဝင်ပြီးကြိုးထိုးလိုက်မယ်နောက်ကြိုးထိုးလိုက်ပြီးပါရင် auto အဲချိန်မယ်ချိန်ပြီးဆိုရင်ကျွန်တော်ဒီ bridge မှာသွားမယ်အဲ bridge မှာဒီမှာကျွန်တော်တို့လုပ်ထားပြီးသားအဲ့တော့9နဲ့30ကို trunk port အနေနဲ့လုပ်မယ်ဆိုတော့ဒီမှာเนาะ trunk bridge က trunk port က30ဒါကကျွန်တော် AP ချိတ်ထားတဲ့ AP ချိတ်ထားတဲ့ port ပေါ့ဒါ AP ချိတ်ထားတဲ့အဲဒါကတော့ trunk ဒါ AP ချိတ်ထားတဲ့ port
ဒါ AB ချိတ်ထားတဲ့ပို့နော် AB ချိတ်ထားတဲ့ပို့ဒါ AB ချိတ်ထားတဲ့ပို့နောက်တစ်ခါအာနောက်တစ်ခုကကျွန်တော်ပါရှိမလဲဆိုတော့9 9ကကျတော့ကျွန်တော်ကွန်ပျူတာချိတ်ထားတဲ့ပို့ဒါကတော့ကွန်ပျူတာချိတ်ထားတာကွန်ပျူတာချိတ်ထားတဲ့ပို့နော်ကွန်ပျူတာချိတ်ထားတဲ့ပို့အဲ့ဒါနေပြီးတော့ကျွန်တော်အခုစပြီးတော့အဲ config လုပ်လို့ပေါ့ config လုပ်ရင်ကျွန်တော်က ib bar နဲ့ကြာအောင်လဲဆိုရင်အဲ ib က69နဲ့ကြာမယ် ib လည်း69နဲ့ကြာမယ်အဲ့လိုနှစ်ခုကြာပြီဆိုရင်ကျွန်တော် unified controller software ကို unified website ကနေ down မယ် down ပြီးရင်ကျွန်တော် controller software ကိုတင်မယ်တင်ပြီးရင်အဲ ib ရဲ့ရောက်ရင် vlan attack ပြလုပ်ပြီးတော့ user and user တွေကိုပေးတဲ့ဥစ္စာကိုကျွန်တော် on မယ်ပေါ့နော်အဲ့တော့ကျွန်တော်ဒါလုပ်ပြီးသွားပြီဒါလွယ်တယ်နော်ဒီလို plus sign နဲ့ trunk on ကိုနံပါတ်9နဲ့30ကိုထည့်ပြလိုက်နော်ဒါပဲနော်အဲ့ဆိုရင်ကျွန်တော်ကျိုးကိုကျွန်တော်ဒီအခုချိန်ထားတဲ့ကျိုးကိုပုံနံပါတ်9ထိုးမယ် AP ကို30မှာထိုးမယ်ထိုးပြီးရင်ကျွန်တော်ရဲ့ကွန်ပျူတာမှာဘလောက် IP ကြာမလဲဆိုရင်69နဲ့ကြာမယ်အဲ့တော့ကျွန်တော်ကျိုးလို့ဖြောင်းပြီးတော့ပြောင်းပြီးတော့ပုံနံပါတ်9ကိုပြောင်းထိုးမယ်အဲ့တော့ပြောင်းထိုးပြီးွားရင်ကျွန်တော်တို့ဒီဒါကကျွန်တော် AP ချိန်မဲ့ပို့တိုင်းကိုထွန်းပို့လုပ်ပေးရမယ်နော်အဲဆိုရင်ကျွန်တော်69နဲ့ကြာပြီဆိုရင်ကျွန်တော် config ကစလုပ်လို့ရပြီ okay 69နဲ့ကြာပြီ management နဲ့ကြာပြီ ap ရ management network ထဲမှာပါမှာဟုတ်တယ်မှန်တယ်69နဲ့ကြာပြီ dhcpd နဲ့ okay မှန်ပြီအဲဒါဆိုရင်ကျွန်တော်ကအဲပုံမှန်ဆိုရင်ကျွန်တော်တို့ဘာလုပ်မလဲ unify controller က unify website ထဲမှာသွားပြီးတော့ download ရတယ် unify controller window ဆိုပြီးတော့ထားလိုက်ရင်ကျွန်တော်တို့ဒီ window ဟိုမှာကျွန်တော်တို့ကဖယ်မှာတင်နေတာလေတင်နေတဲ့ပုံ window ပြီးတော့ဒီ unify ရဲ့ website ထဲမှာသွားပြီးတော့ download ရဒီမှာပေါ့ကျွန်တော်တို့အခု download meter ရှိပါတယ်အထောက်မပြတော့ဘူးအဲ့ဒီ controller ထဲမှာ unify ထဲမှာဒီမှာ window ဆိုတာသူ unit အတွက်လည်းရှိတယ် window အတွက်လည်းရှိတယ် mac os အတွက်ရှိတယ်အဲ့တော့ကျွန်တော် download down ပေါ့နော်နောက်ဆုံး update ကို down ပြီးတော့ကျွန်တော်ကတော့ download ပြီးသွားပြီ version ကဒီ download ထဲမှာ unify controller ဆိုတာရှိရဲအဲ့ဒါကိုကျွန်တော် install လုပ်ပြီးအဓိကကတော့ကျွန်တော်တို့လုပ်မဲ့ control လုပ်မဲ့ controller နဲ့ AP နဲ့ကသစိမ်း network မှာရှိနေရမယ်။အဲ့တော့ကျွန်တော် next နေပြီ။ဒါဆိုရင်ဒါ software controller ပေါ့။တကယ်လို့ကျွန်တော်တို့က AP ဒီအများကြီးကိုလုပ်ချင်ရင်တော့ကျွန်တော်တို့ဒီမှာတော့ cloud key ရှိမယ်။ cloud key ကနေ control လုပ်လို့ရတယ်ပေါ့နော်။တခြားမှာဆိုရင် Cisco တို့ဘာလို့မှာဆိုရင် cloud controller hardware controller တွေရှိတယ်။ license နဲ့ဝယ်ပြီးတော့သုံးလို့ရတယ်။ဒါမှန်လောက်ကတော့ကျွန်တော်တို့ Cisco မှာဆိုလဲ115လောက်ဆိုရင်တို့က software controller အနေနဲ့သူ AP ကိုပဲ controller plug AP အနေနဲ့တုံးလို့ရတယ်နော်အဲ့ဒါတော့ကိုယ့်ရဲ့ organization မှာ multi TV ကျိုးကတုံးလို့ရတယ်အော်ဒီကောင်က okay ပြီဆိုရင်ပြီးသွားရင် finish အဲ့တော့ software controller နဲ့ AP တွေကအများနဲ့ကျွန်တော်ချိတ်ဆက်မှုရှိနေဖို့လိုတယ်အဲ့တော့အများနဲ့တစ်ခါလုပ်ပြီးရင်ကျွန်တော်ပြတ်သွားလို့မရဘူးပြတ်သွားရင်တခုခုဒီ AP မှာ configuration တခုလုပ်တော့မှဆိုရင်ကျွန်တော်တို့လုပ်လို့မရဖြစ်သွားမယ်အဲ့တော့အများနဲ့ controller ကိုလုပ်ပြီးသွားရင် backup ယူထားအာဘာတော့ကွန်ပျူတာပြတ်နိုင်တယ်တခါကျရင်ကွန်ပျူတာအမျိုးမျိုးဖြစ်နိုင်တယ်ဘက်ကပ်ယူထားတဲ့အခါကျတော့ကျွန်တော်တို့ကွန်ထရိုလာကိုပြန်တင်ပြီး restore ပြန်လုပ်လို့ရတယ်အဲဆိုရင်ကျွန်တော် AP တွေကိုပြန် manage လုပ်လို့ရတယ်ပေါ့နော်အဲဆိုရင်ဒါကွန်ထရိုလာ software ကွန်ထရိုလာတက်လာပြီ software ကွန်ထရိုလာတက်လာပြီဆိုရင်ကျွန်တော်တို့အလုံး10လုံးရှိရင်10လုံးတွေ့ရမယ်အလုံး50ရှိရင်50ကိုတန်းတွေ့ရမယ်အဲ့လိုမတွေ့ရဘူးဆိုရင်ကျွန်တော်တို့ဘာဖြစ်နိုင်လဲဆိုရင်ကျွန်တော်တို့ကွန်ပျူတာသစိမ်း network မှာမဖြစ်နိုင်လည်းဖြစ်နိုင်တယ် AP တွေ restart မကျတာလည်းဖြစ်နိုင်တယ်အဲ့တော့ AP တွေ restart ကြအောင်အဲ့လိုမျိုးဖြစ်လာရင်ကျွန်တော်တို့ auto ဘာဖြစ်မလဲဆိုရင် AP တွေနဲ့ controller နဲ့ကဒါစိမ်းနေဝက်ဖြစ်တဲ့အတွက်ကျွန်တော် APD ကိုတပြိုင်နဲ့အာ unify တွေ့နေရမယ်ရှိသမျှ APD ကိုနော်အဲ့တော့သူကဒီ software စပြီးတော့ service တွေ run မယ်ခလာလေးစောင့်မယ်စောင့်ပြီးကျွန်တော်ဒီထဲကိုဝင်မယ်ဝင်ပြီးကျွန်တော်အဲ controller ကို install လုပ်မယ် install လုပ်သွားပြီး AP တွေ့မယ် AP တွေ့ပြီးသွားရင်အဲ VLAN နဲ့ attack လုပ်မယ် password ခိုင်မယ်ပြီးကျွန်တော် computer နဲ့ချိန်ပြမယ်ကျွန်တော် internet တွေပါလေရအောင်ပေါ့နော်အဲ့တော့ဒါအခုကတော့ကျွန်တော်ဒီမှာတစ်လုံးမှချိန်ပြတာဒီမှာ3လေးလုံးလည်းဖြစ်ရင်ဖြစ်နိုင်တယ်နော်အကုန်လုံး trunk mode on ပါမယ်နော်ဒီမှာလည်း trunk mode on ဒီမှာလည်း trunk mode on okay controller okay ရပြီရပြီဆိုရင် browse လုပ်လိုက်မယ်အဲ့ဆို controller တက်လာပြီအဲ့ဆိုရင်ဒါကတော့ controller ရဲ့ name ပေးပေါ့နော်ကြိုက်တဲ့ name ကျွန်တော်ဒီ default name ထားမယ်ပြီးရင် next name ပဲတကယ်လို့ backup လုပ်ထားရဲဆိုရင်ဒီမှာ restore လုပ်လို့ရနော်အဲ့တော့ဒါတစ်ခုဖြစ်သွားမယ်ဆိုရင်တော့ကျွန်တော်မဖြစ်မနေ configuration လုပ်ပြီး backup လုပ်ကဲအဲ့တော့ computer လေးမှာမတော်တဆပြတ်သွားရင် restore ပြန်လုပ်လိုက်ရင်ကျွန်တော်တို့ AP ကိုအကုန် manage ပြန်လုပ်လို့ရမယ်အဲ့တော့ကျွန်တော်က next name ပဲဒါကတော့ cloud account ရှိရင်ကျွန်တော်တို့က cloud account နဲ့မတော်ဘူး local account နဲ့တော်မှာဆိုတော့ switch လုပ်လိုက်မယ် on လိုက်မယ်အဲ remote asset data တွေကို on ထားဖြုတ်ထားမယ်ပြီးတော့မှကျွန်တော်တို့ရဲ့ local account ကိုစောက်မယ်ဇာနေက admin
ဒါ password နည်းနည်း complete ဖြစ်တဲ့ password ပေးရမယ်ဆိုတော့ကျွန်တော်တို့ကပေးလိုက်မှာပေါ့နော်เนี่ยดีพาสเวิร์ดมาถามมั้ยตัวคอมพลีทဖြစ်ရင်ရှေ့သွားလို့မရဘူးเนเน่ရှေ့ရှေ့နဲ့ complete ဖြစ်တဲ့ password ပြရအဲ့ဒါမှဒီမှာရှေ့ဆက်သွားလို့ရမယ် email ကတော့အဆင်ပြေတဲ့ email ပေါ့ကို feedback လာခြင်းနဲ့ email တကူကိုပေးထားတယ် up your name အဲ့တော့တို့က network ကို automate လုပ်မယ် automatically packet လုပ်ထားမယ်ပေါ့နော်တို့ daily schedule နဲ့ packet လုပ်ထားပေါ့အဲ့တော့ name နေလိုက်မယ်အဲ့တော့ဒီမှာကျွန်တော်တို့က the same network လည်းဖြစ်တယ် APD ရလည်း reset လုပ်ထားတယ်အဲ IP မကြတဲ့စနေမှာဆိုရင်ကျွန်တော်တို့ကဒီမှာ DAB ကိုတွေ့ရမယ်10ခု15ခုအခု100ပေါ့နော်အခုကတော့ကျွန်တော်တို့ကတစ်ခုပဲချေတစ်ခုတွေ့မယ်သူ့ရဲ့ network ကထွန်းလုပ်ထားတဲ့အတွက်69 network ကို DHCP နဲ့ကြတယ်ကျွန်တော်တို့က DHCP ကိုမှမကြိုက်ဘူးထဲကိုရောက်မှကျွန်တော် static နဲ့ manage ထဲကို static ပေးခြင်းနဲ့ပေးလို့ရတယ်ဒါကတော့နော်အခု okay ဒါအောင်နှိပ်လိုက်မယ် next နှိပ်ပြီး wifi နဲ့ကိုဒီမှာလည်းပေးလို့ရတယ်အဲအဖို့ထဲမှာလည်းပေးလို့ရတယ်ဒီမှာကျွန်တော်တစ်ခုပေးထားလိုက်မယ်ပြီးတော့မှကျွန်တော်တို့ controller ထဲမှာနောက်ထပ်တစ်ခုတက်ပေးမယ်အာဘာပေးမလဲဆိုရင်SICTS ရဲ့ကျွန်တော်နှစ်ခုရှိရယ်เนาะ ID လို့ပေးထားလိုက်မယ်နောက်တစ်ခုက HR လို့ပေးမယ်အဲ့တော့ password ကလည်းကျွန်တော်တို့ကပေးထားမယ်လို့ဆိုရင် password SICTS 123လို့ပေးထားမယ်အဲ့တော့တို့ကအာ 2GHz နဲ့ 5GHz ကို combine လုပ်ထားမယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါကတော့ဒီ AP signal တွေ့တဲ့အခါကျရင်ကိုလာချိန်တဲ့ client က 2GHz ရှိရင် auto 2GHz နဲ့ချိန်ပေးမယ် 5GHz နဲ့ရှိရင်တချို့နောက်ပိုင်းထွက်တဲ့ဥစ္စာတွေက 5GHz ဆိုရင် 5GHz နဲ့ auto ချိန်မယ်အဲ့တော့ 5GHz ကပို့ပြီး speed မြန်မယ်ဒါမဲ့ distance ဝေးဝေးသွားလို့မရဘူး 2GHz က speed နေမယ် distance ဝေးဝေးသွားလို့ရတယ်ဒါ wavelength ရဲ့သဘောတရားနားလည်ပြီးလိုက်မယ်နော်โอเคဒီမှာကျွန်တော် run လုပ်မှန်ပြီ admin wifi နဲ့ SICD okay finish ဒါဆိုရင်ကျွန်တော် controller တွေကိုရောက်သွားပြီ controller တိုင်းမှာကျွန်တော်တို့အဲကျွန်တော်တစ်ခုလက်တော့လောက်ထားဘူးလေပါလေကျွန်တော်တို့အဲမှာ hotspot တွေထပ်အောင်လုပ်ရတယ်နောက်ဒုံးဆန်လုပ်လိုက်မယ်ပြီးရင်ကျွန်တော်ဥစ္စာ update မဖြစ်ဘူးတအောက်တော့ပြလို့မလားဆိုရင် download လုပ်လိုက်ပါတော့ update လုပ်ချင်အဲ့တော့ကျွန်တော်ဒီထဲမှာချက်ကြည့်မယ်အဲဒါ unified controller ကိုတွေ့ပြီ no client ချိန်ထားဖို့ဒါ client setting နေအဲ့တော့ဒါတွေကတော့ကျွန်တော်လက်တစ်ခုလောက်ထားအတွက်ဒီတရားဥစ္စာရေးသေးစိတ်မပြတော့ဘူးကျွန်တော်ဒီမှာမလုပ်မလဲဆိုရင် VLAN attack လုပ်ပြမယ်အစတင်နေတော့သွားမယ်ကျွန်တော်နောက်ထပ် wireless network တစ်ခုကိုစောက်မယ်ပေါ့နော်မစောက်ခင်မှာဒီလောက်အောင် VLAN attack ခွာထုတ်မယ်ပေါ့နော် VLAN ကို attack ခွာမယ်ဆိုတော့ဒီကောင်ကိုတစ်ချက် dismiss လုပ်ထားမယ်အဲ့တော့ဒီကောင်ကအဲ ID က SICT ရဲ့ ID က VLAN နံပါတ်ဘယ်လောက်လဲဆိုရင်ကျွန်တော်တို့ဒီ design ကိုပြည့်ကြည့်လိုက်မယ် ID က VLAN 10နဲ့လုပ်ထားတာနော် VLAN 10နဲ့လုပ်ထားဆိုတော့ဒီကောင် untap လုပ်ရမယ်ဆိုတော့ဒီတော့ attack ကိုနှိပ်မယ်တော့ပြမလဲဆိုရင်ဒီ advance မှာသွားမယ် VLAN ကို untap လုပ်မယ့်နေရာ use VLAN ဘယ်လောက်လဲ VLAN ID က10ဒါလေးပဲလုပ်ပြီးအောင်မနော်ကျွန်တော်တွေကတော့ကိုပန်ကိုချိန်ရမယ်ဒါပဲအများကြီးပဲရှိရနော်အိုကေစိတ်ဒါနောက်ထပ် network တစ်ခုလုပ်မယ် create new VLAN ဘာလဲဆိုရင် SICTS ရဲ့ HR ပေါ့အဲဒီကောင်ကို face လုပ်မယ် password ကလည်းထုံးစံတိုင်းဒီ password လေးပဲထည့်ထားမယ်ဒါကတော့ကျွန်တော်နမူနာအနေနဲ့ပြတာကိုယ့်ရဲ့ organization မှာကိုပန်ကိုကြိုက်သလို open လုပ်ထားမယ် password on ထားလို့ရတယ် password ထည့်ထားမယ် bandwidth limit လုပ်ထားမယ် website တွေပိတ်မယ်အကုန်လုံးလို့ရတယ်ဒီမှာ VLAN attack လုပ်မဲ့ဥစ္စာဘယ်လောက်လဲ7ဒါတွေကကြိုက် AP တွေတိုင်းမှာပါရနော် VLAN attack လုပ်တဲ့ဥစ္စာတွေကအဲ့တော့စိတ်ဒါဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ network ကိုခဏနေSICTS ID နဲ့ SICTS HR ဆိုပြီးပေါ်လာမယ်အမှကျွန်တော် SICTS ရဲ့ ID ကိုချိန်လိုက်ရင် 192.168.10 network နဲ့ကျွန်တော်တွေ့ရမယ် SICTS HR ကိုချိန်ရင် 192.168.11 network နဲ့တွေ့ရမယ်နော်အဲ့တော့ဒီမှာကျွန်တော် gas control နေနဲ့ကျွန်တော် hotspot တွေ on လုပ်ရတယ်ကျွန်တော် lab တစ်ခုလုပ်ထားတယ်အဲ့ဒါတွေထက်ကြည့်ပါနော်အများကြီးလုပ်လို့ရတယ်အဲ့တော့ device တစ်ခုချင်းစီမှာတော့လုပ်လို့ရတယ်အများကြီးရှိရတာဒါဒီမှာတော့ကျွန်တော်တို့ကအဲ့ဒါတွေကိုဒိတ်သေးကောင်းမဟုတ်ဘူးဒီမှာကလုပ်လို့ရတဲ့ဥစ္စာလေးကိုပဲပြထားတဲ့အတွက်ဒါသဘောတရားနားလည်ရင်ကိုယ့်ဘက်ကိုဆက်ပြီးတော့လုပ်လို့ရတယ်ပေါ့နော်အခုကျွန်တော်ဒီမှာ wifi ကိုချိတ်ပြမယ်အခုကျွန်တော်ချိတ်ထားတဲ့ဥစ္စာကကျွန်တော်တို့ရဲ့ YouTube network ကျွန်တော်ဘာကိုချိတ်ပြမလဲဆိုရင် SICT ရဲ့ ID နဲ့SICT ရဲ့ HR ဆိုပြီးကျွန်တော်ချိန်ပြမယ် ID ချိန်ရင်10နဲ့ထွက်ရမယ် SICTS HR ချိန်ရင် 11 နဲ့ထွက်ရမယ်เนาะโอเคအဲ့ဒါဆိုရင်ကျွန်တော်ကြိုးဖြုတ်လိုက်မယ်ကြိုးဖြုတ်လိုက်ပြီးရင်ကျွန်တော် SICT ရဲ့ ID နဲ့ချိန်မယ်
wifi ใช่ไหมส่วนนี้ password ดีมา password password ใช่ไหมโอเคแล้วตอนนี้จะน้องนวัยเอ ID IP ยาบล็อกเนจ่าจีเอาปกติส่วนนี้จะเซ็นนวัยเนจ่าไหม ID เนจ่าไหมโอเคจะเซ็นเนจ่าเลย DNS เฟซ ID เนจ่าเนี่ยอินเทอร์เน็ตทั้งหมดทั้งโอจีไหมอินเทอร์เน็ตทั้งหมดไหมโอเคไอ้เราที่จะเซ็นมาจะน้องว่าพาร์ทลูกชิ้นอะไรที่นวัยจะพูดว่าลูกมือคอนโทรลชิ้นอะไรว่าฟิตาริเวนลาUI ฟิตาริเวนลาฮอสฟอร์ลาแบงก์วิ่งคอนโทรลลาใจตาลูกลูกใหญ่ชั้นนวัยกูตัวมันถี่กว่าเนาะเราดัดเซ็นเนี่ยเช็คหาละเซ็นเนี่ยเช็คหาละเราจะนรู้ไอเดียชิ้นนี้ชิ้นตัวนี้ไอ้แท้ตรงนี้อะไรเราแท้จะนรู้บ้านเนี่ยเช็คยามเนี่ยส่วนนี้เอชานเนี่ยเช็คยามไหมเราเอชานเนี่ยเช็คไหมปัสสาวะที่ปัสสาวะไปโอเคเอชานเนี่ยเช็คไหมบล็อกเนี่ยจามเนี่ยสเตนเนี่ยจามไอ้นั่นว่าเราเนี่ยเซตติ้งเนี่ยจ่ายเนี่ยเอชาเนี่ยวันเนี่ยจ่ายเนี่ยอินเทอร์เน็ตทั่วไปเนาะฉะนั้นเราคุยไอเดียชิ้นนี้ดูแล้วดูยาเนี่ยฉะนั้นยันเล็บไปมาเลยฉะนั้นตะคุจินี่เราทำเลยน่าละจ่ายฉะนั้นโฟร์เฟย์โอบีบีแอนเชย์จ่ายเลยว่าฟิเดอร์เรนนี่ฉะนั้นทับปีรอบยามเองเราที่มาอาจารย์นี้เราดูยาเนี่ยฉะนั้นน่าแท้ยาอีฉะนั้นที่มาตอนเราพยายามเลยส่วนนี้ที่กู้นั่นลงเนี่ยฉะนั้นเราเบลันเฟย์ว่าเราพยายามเองกู้ส่วนนั่นลงเนี่ยเอากะดีดีเอฟดีเอฟีเอสเอสวันนี่ละเชย์เดฟเฟย์ว่าเนี่ยฉะนั้นเราเบลันนั่นว่าเราพยายามเองเนาะโอเคถ้าส่วนนี้จะนอนว่าพาวเวอร์วิเลยถ้าหัวพาวเวอร์วิดีโฟร์เฟนจ์ด้วยเลยพาวเวอร์วิซิสโก้ด้วยเลยพาวเวอร์วิไมโครเทลเลยพาวเวอร์วิยูนิฟายเอพีด้วยเลยพาวเวอร์วิเอ็มอาร์กัวไอเดียชิ้นชิดเดียวนักวิจัยเชื่อวิโดกว่าใหญ่แทบวิโดดูดูใหญ่เนาะแล้วที่มาเราจะนอนวิกลันทรานี่เอพีดีโอไฟเอาว่าจ้องนี่น่าเล่นไม่รู้เทนเนี่ยเด็กเกลูกูด้วยกูเย่ออนไลน์ซีชิ้นมาที่แท้ชกตาบานยาชิ้นจะนอนพงศ์เซมิลุยาเลยน้ำเลยรำชิวสุดเลยยงยิงด้วยพงศ์เซมิโดอาจารย์ยานี่ดาวน์ลุยาจะนอนเลยที่ไหนเออจะนอนตีตะลอกจะนอนเปลี่ยนนี่ดอกแชร์เรนโลบีก็ใหญ่เนาะโอเคเจสุเบนเนาะอารมณ์เนาะ